အားလုံးပဲမင်္ဂလာပါ။ဘန်ရဲ့34နှစ်ပြည့်စူတောင်းတကားကတော့ဘန်ဒီတက်မကကြီးပွားပါစေပြီးတော့ဝန်ထမ်းတွေအားလုံးပေါ်လည်းလာတာများပြည့်နေပါစေလို့ကျွန်တော်သုံးကောင်းတောင်းပါရစေ။ MCB 34နှစ်မှာဒီနှစ်ပေါင်း3400တိုင်အောင် customer တွေ prefer ဖြစ်ရတဲ့ဘဏ်အမြဲတမ်းဖြစ်ပါစေလို့ဆုတောင်းပေးပါရရှင်။ MCB ရဲ့34နှစ်မှာဒီနောက်နှစ်ပေါင်းများစွာတိုင်အောင် customer တွေစိတ်ချယုံကြည်ရတဲ့နံပါတ်1ဘဏ်ဖြစ်ပါစေရှင်။ MCB ဘဏ်ကြီး34နှစ်ပြည့်မှာဒီနောက်ထပ်ဘဏ်ခွဲပေါင်းများစွာဆက်လက်ဖွင့်လှစ်ပြီးတော့မြန်မာနိုင်ငံမှာအကောင်းဆုံးဘဏ်တွေကတစ်ခုဖြစ်ပါစေလို့ဆုတောင်းပေးပါတယ်။ MCB ဘဏ်ကြီးဒီ34နှစ်ပြည့်မှာစပြီးတော့နောက်နှစ်ပေါင်းများစွာဒီအောင်မြင်တိုးတက်တဲ့ဘဏ်အဖြစ်မြန်မာနိုင်ငံရဲ့အကောင်းဆုံးဘဏ်ဖြစ်ပါစေလို့ဆုတောင်းပေးပါရစေ။ နှစ်ပေါင်းများစွာတိုင်အောင်အောင်မြင်ပါစေလို့ဆုတောင်းပါတယ်။ MCB ဘဏ်34နှစ်မှစပြီးတော့ဒီထက်မကအောင်မြင်တိုးတက်ပြီးတော့ဝန်ထမ်းတွေရဲ့ customer တွေရဲ့ကြားထဲမှာအကောင်းဆုံးဘဏ်ဖြစ်ရည်တည်ပေးနိုင်ပါစေလို့ဆုမွန်ကောင်းတောင်းလိုက်ပါတယ်ရှင်။ MCB ဘဏ်ရဲ့34နှစ်ပြည့်ရည်စားပြီးတော့ဒီခုတက်ပုံမဲ့အောင်မြင်တဲ့အဖွဲ့အစည်းတစ်ခုဖြစ်ပါစေလို့ဆုမွန်ကောင်းတောင်းပေးပါတယ်။ MCB ဘဏ်ရဲ့34နှစ်ပြည့်ကစားပြီးတော့ပုံမကောင်းမတဲ့ဘဏ်ဖြစ်လာပါစေလို့ဆုမွန်ကောင်းတောင်းအပ်ပါတယ်။ MCB ဘဏ်ရဲ့34နှစ်မှဒီနောက်နှစ်ပေါင်းများစွာတိုင်းပုံမကောင်းမွန်တဲ့ဘဏ်ကြီးဖြစ်ပါစေလို့ဆုတောင်းပေးလိုက်ပါတယ်ရှင်။ ဘဏ်ရဲ့34နှစ်ပြည့်ပါသည်နောက်နှစ်ပေါင်း100တိုင်အောင်အောင်မြင်တဲ့ဘဏ်ဖြစ်ပါစေလို့ဆုတောင်းပေးပါတယ်။ MCB ဘဏ်ရဲ့34နှစ်မှာဒီမိဘပြည်သူအားလုံးရဲ့ယုံကြည်အားကိုးရဆုံးဘဏ်ဖြစ်ပါစေလို့ဆုမွန်ကောင်းတောင်းလိုက်ပါရှင်။ MCB ဘဏ်ရဲ့34နှစ်ပြည့်မှာဒီနောက်နှစ်ပေါင်းများစွာမြန်မာအကောင်းဆုံးဘဏ်ဖြစ်ရည်တည်နိုင်ပါစေလို့ဆုတောင်းပေးလိုက်ပါတယ်34နှစ်မှဒီနောက်နှစ်ပေါင်းများစွာထိ customer တွေနဲ့ချစ်ရတဲ့ဝန်ထမ်းတွေနဲ့တူတူချက်တန်းနိုင်ပါစေလို့ဆုမွန်ကောင်းတောင်းပေးပါတယ်။မင်္ဂလာပါ။ကျွန်တော်တို့ MCB ဘဏ်ကအခုဆိုရင်ကျွန်တော်34နှစ်ပြည့်သွားပြီပေါ့နော်34နှစ်တိုင်အောင်ကျွန်တော်တို့ customer တွေကကျွန်တော်တို့ဘဏ်ကိုယုံကြည်နဲ့လာပြီးတော့ကျွန်တော်တို့အသုံးပြုတဲ့ကျွန်တော်တို့ customer တွေလည်းကျေးဇူးတင်ပါတယ်နောက်ထပ်နှစ်ပေါင်းများစွာလည်းကျွန်တော်တို့ MCB ဘဏ်ကိုသုံးဝေးပါလို့လည်းကျွန်တော်ရန်ဒီတောင်းဆိုပါရစေကျေးဇူးပါ MCB 34နှစ်ပြည့်အတွက် MCB ဒီတက်မကအမြင်တက်ပါစေ Happy birthday ပါလို့ MCB ဘဏ်ကြီးဒီနေ့34နှစ်ပြည့်ဝင်နေပါပြီနောက်နှစ်ပေါင်းများစွာအထိအခုထက်များစွာအောင်မြင်မှုတွေများစွာပုံမရရှိပြီးတော့ဒီထက်အများကြီးအောင်မြင်ပါစေလို့ဆုမွန်ကောင်းတောင်းလိုက်ပါရှင်34နှစ်ပြည့်ကနေဒီရည်စည်တဲ့ဘဏ်ကြီးဖြစ်ပြီးတော့ customer ရဲ့အကျိုးတွေကိုဒီဆောင်ရွက်ပေးနိုင်တဲ့ဘဏ်ကြီးဖြစ်ပါစေလို့ဆုတောင်းပေးပါရှင် Happy birthday ပါ MCB ယနေ့မှစပြီးတော့ခိုင်မာမြင့်စတဲ့ဘဏ်တစ်ခုဖြစ်ပါစေလို့ဆုတောင်းမြတ်တာပို့သလိုက်ပါတယ်ရှင် Okay အခုလာမယ့် MCB ဘဏ်ကြီး34နှစ်ပြည့်မှာစပြီးနောက်နှစ်ပေါင်းများစွာတိုးတက်အောင်မြင်ပါစေလို့ဆုမွန်တောင်းပေးလိုက်ပါတယ်။ရပါအခုလာမယ့် MCB ဘဏ်ရဲ့34နှစ်အခုလာမယ့် MCB ဘဏ်ရဲ့34နှစ်ပြည့်နှစ်မှာစပြီးနောက်နှစ်ပေါင်းများစွာတိုးတက်အောင်မြင်ပါစေလို့ဆုမွန်ကောင်းတောင်းပေးလိုက်ပါတယ်။ Say time yeah MCB